မင်္ဂလာပါခင်ဗျာဒီနေ့မှာတော့သေယွာပြန်မခင်မရဲ့အကြောင်းကိုမျှဝေပေးသွားမှာဖြစ်ပါတယ်အလုံးမဲနာတော်တာဆင်တော်မူကြပါဒေါ်ခင်မနေထိုင်သည်ကရွှေပြည်သာမြို့ငားမြင့်ဆောင်ငားရက်ကွက်နှင်းစီပန်းချံယခုဒေါ်ခင်မအသက်60ကျော်ခဲ့ပါပြီတရဏဂုံ3ပါးသာမဆွေးမြဲခဲ့ရင်အတော်အသက်ဟာ40ကျော်လောက်ကတည်းကသေနေပါပြီလို့ဒေါ်ခင်မကအိမ်နီးချင်းများကိုမကြာခဏပြောပြလေရှိတယ်။ဒေါ်ခင်မေပြောပြမည်ဆိုရင်လည်းပြောပြခြင်းစရာပင်ဒေါ်ခင်မေအသက်40အရွယ်ခန့်ကတေးလူမျိုးပါယောဂါတစ်ခုနဲ့ရန်ကုန်ဆေးရုံသို့တက်ရောက်ခဲ့ရတယ်။ယောဂါပြင်းထန်လွန်းသဖြင့်ရုတ်တရက်မေးမျောသွားခဲ့တယ်။ဒေါ်ခင်မေရဲ့ဝိညာဉ်ကခန္ဓာကိုယ်မှခွာကားဆေးရုံကြီးအတွင်လက်ပတ်ကြီးချုပ်နေမိတယ်။ထူအခါကြမှဘုရားဟောထားသည့်တရားတော်များမြည်မြမှန်ကန်လာကြောင်းကိုလက်တွေ့သိမြင်ရပါတော့တယ်အဘဲကြောင့်သို့သောဆေးရုံကြီးအတွင်း၌လူအရေအတွက်ထက်တရေတစီပြိတ္တာအရေအတွက်ကအစာပေါင်းများစွာသာလွန်နေသောကြောင့်ဖြစ်ပါတယ်ဓမ္မဂရိကဆရာတော်တစ်ပါးဟောကြားသောတရားတန်ကလေးကဒေါ်ခင်မေနားထဲမှာတဝဲဝဲနဲ့ကြားယောင်လာမိတယ်တခါတခါမတို့အသေးမြတ်ချင်ရင်သေနည်းသင်ရမယ်ချွေထီးကြီးမိုးပြီးသေရတော့လဲအပင်ငရဲ့ကြရဲဆိုရင်အသေးမြတ်တယ်မခေါ်ဘူးလမ်းဘေးမှာသေရတာဖြစ်တော့လဲသူဂရိဘုံရောက်ရင်ဒါအသေးမြတ်တယ်လို့ခေါ်ရမှာပါတခါတခါမတို့ဒုက္ခအပေဆုံးတရားကတော့စွဲလန်းတက်မတက်တဲ့လောဘတရားပဲလောဘဟာပရမတ္ထတရားဖြစ်လို့ဘယ်တော့မှမဖောက်ပြန်မပြောင်းလဲဘူးဘယ်လိုမဖောက်ပြန်မပြောင်းလဲသလဲဆိုတော့လောဘရဲ့သဘောဟာလူချင်းတက်မရှင်းပဲခွေးတန်တမာဖြစ်ရင်လဲလူချင်းတက်မဲ့ထားပဲလူတန်တမာဖြစ်ရင်လဲလူချင်းတက်မဲ့ထားပဲနတ်တန်တမာဖြစ်ရင်လဲလူချင်းတက်မဲ့ထားပဲလူချင်းတက်မဲ့ခြင်းသဘောကဘယ်တော့အခါမှမဖောက်ပြန်ဘူးလောဘဟာလူချင်းတက်မဲ့ခြင်းသဘောကဘယ်တော့မှမဖောက်ပြန်သလိုလောဘကိုလက်ခံထားတဲ့သူမှန်သမျှကိုလဲတစေတရေလို့ခေါ်တဲ့ပြိတ္တာဘုံကိုပူပေးခြင်းအလုတ်ကနေဘယ်တော့မှဖောက်ပြန်လိမ့်မယ်မဟုတ်ဘူးလူပုဂ္ဂိုလ်တွေမဆိုထားနဲ့ဖခင်လက်ထက်ကတိတ်တာယဟန်ကြီးတောင်းမိမိဆွဲလန်းတဲ့သင်္ကန်းကောက်ထဲမှာခုနှစ်ရက်တိတိတန်းပြိတ္တာဖြစ်ရသေးတယ်မဟုတ်လားအဲ့ဒါကြောင့်ပြိတ္တာပုံမရောက်ချင်းရင်လောဘကိုကြက်ကြက်ကြီးထိမ့်သိမ်းချဩဖခင်တရားတော်တွေဟာအမြဲတမ်းမှန်ကန်တာပါပဲလားဟူသောအတွေ့နဲ့အတူပတ်ဝန်းကျင်ကိုစည်စည်ဆက်ဆက်ကြည့်လိုက်မိပြန်တယ်ဆေးရုံကရင်နေအောင်နဲ့ထုတ်တန်းဘော်တွေပါမကြမ်းတရေတစေများပြည့်ကျက်နေတာကိုတွေ့ရတယ်သူတို့ကိုကြည့်ပြီးမိမိကိုယ်တိုင်ပဲလျင်စိတ်ကျဉ်ကျက်သလိုဖြစ်လာသဖြင့်ဆေးရုံကြီးခြံဝင်းတဲဆင်းချောက်လိုက်မိပြန်တယ်ဆင်းချောက်ရင်းမှပင်ငါကိုယ်တိုင်လည်းသေပြီးပြိတ္တာများဖြစ်နေပြီလားလို့တွေးလိုက်မိသဖြင့်ရင်ထဲမှာသိကနဲ့နေအောင်ခံစားလိုက်ရတယ်လူဘဝတန်ဖိုးကိုလည်းတော်တော်နားလည်သွားတယ်ထိုးစင်မှာပင်မိမိကိုလှမ်းပြောသလိုအတန်မျိုးကြားရသဖြင့်သေချာနားစွန်ကြည့်လိုက်ရာနေမသေးသေးဘူးလူပြည်မှာနေရမယ့်ကံတွေရှိနေသေးတယ်ခြောက်သွားမနေနဲ့အန္တရာယ်ရှိတယ်နင်းခန္ဓာကိုရှိတဲ့နေရာနင်းပြန်သွားတော့အဲ့ဒီလိုအတန်ကိုကြားလိုက်ရလို့အတန်လာရာသက်ပင်မြင်းကြီးထက်ကိုမောကြည့်လိုက်ရာဝိပ္ပုစင်ကြဲဝက်အဖိုးကြီးတယောက်ကိုတွေးလိုက်ရတယ်ယုတ်ကစိုးနှကြီးဖြစ်ရမယ်လို့မှန်းဆမိတယ်သတိပေးတာကိုကျေးဇူးတင်မိတော့လဲစကားကိုတော့နားမထောင်မိဘူးအသွင်သည့်အမြင်သည့်နဲ့အံ့ဩစရာတွေကြီးဖြစ်နေတဲ့အတွက်ဆေးရုံကြီးတစ်ပတ်လုံးလှဲ့ကြည့်ခြင်းစိတ်ပေါ်ပေါက်လာမိတယ်ဒါနဲ့လှဲ့ပတ်ကြည့်နေရတဏှာအယောက်တွင်တော့အယုတ်ဆိုးဆိုးပြိတ္တာငါးကောင်ခန့်ကဒေါ်ခင်မေကိုဝိုင်းဝန်းချုပ်ကင်လိုက်ကြပြီမင်းငါတို့နဲ့တခါလေးလိုက်ခဲ့ဟိုမှာတွေ့လားအဲ့ဒီမှာတက်တလုံးနေရမယ်လို့တယောက်ကပြောပြီးလက်ညှိုးထိုးပြသဖြင့်လှမ်းကြည့်လိုက်ရာခါဝေးဝေးနေရတခုသောချွေရောင်တောက်ပါနေသောလိုင်ကူကြီးတစ်ခုကိုလှမ်းမြင်နေရတယ်သို့တော့ဒေါ်ခင်မေစိတ်ထဲမှာထိုးနေရကိုလုံးဝသွားခြင်းစိတ်မရှိသို့တော့ထိုးပြိတ္တာငါးယောက်ကသူ့ကိုမလှုပ်နိုင်အောင်ချုပ်ကင်ထားကြတယ်ဒေါ်ခင်မေကချီးသမျှအားနှင့်ယုံကြည်ပါတော်လဲဘယ်လိုမှမရဘူးဒီကြားတဲ့ပြိတ္တာခေါင်းဆောင်ပြောလိုက်တဲ့စကားကအသေးတုံရင်တုံစရာကောင်းလာတယ်
tu biar lagi thaga. Hei kau ni, terolli jauh, suara jahe, tay mulur abu. Macam ke mana tu makanan ni, tu ni sep jadok mahade. Belau jauh siapa kau ni dosa kahwale. Ini anai, sebinya sah dua dua payado. Nampun jen hudo jauh lego. Jeku pihon ni sese senar naya, nengge tembia bau me. Tu sah dua. Nampun jen hudo kama jeda tadi ma. Amu tadi yau ha, lejen tado sebinya ye swampi. Nya yau lian tu ye nengo yoma kuaga. Kebah ye ye do lebak ha, caw tuan ni le si de. Tu do, tama tado yang yau dendi cai maro. Mimi kana go siya go. Yang yau yare, dani maro, thodu ha lelong dua bi, yang yau dene cai ma, kana gosi yang mayau dpi abi dai, tesong dua ge yare, nau dene nene du along udui ma, tesong ma tija yare, yaku piya dwen le, makang suwa miaga dokhe migo, du kana gune sep ya dua yang, dani apa, abi dai te dua yang. Lau song ni jajan pejang tiada labare. Dokai mesai teh malay. Di bawah dah insuyen, nak dekna jalan me. Mimi desong ya ramai pejang lulu di nere. Di makan suam ya lemah loa. Bahagu agu ya malay. Ho, tiri ya babi. Payah dia tangga. Tanah nak kong doma sini rabe. Tercha bahamnya agu dia caya umalay. Jangan ada mahu jinu atau dorasa itu ga, ini sendiri ti pelar eh. Takna mnya masai nobu, siaro mnya Saudi berha di adai. Darana kong do mahu Yesu Saudi lay baro eh. Bodan darana ke sami, teman darana ke sami, tangan darana ke sami. Darana kong do mah Saudi bi di ne tuai ne. Doke mego cokai thaja le makang suwa mnya ma, terus dia ga. Suatu kain bau belai dulu, tu mana kahwewe ni amnya sih ko, oh he ni nyuyen, luen sen jadua di ko, tuh mian laya baru deh. Acho nama lodua bipe deh dokhe me dia, mimi kena goci ya, seyong ne ko dia do ba iwan ya baru deh. Mimi kena ko na yau dine, terus dia ko, dong le lai dulu, kena ko bo. Leh jadua ragu, tiri thalai mirai. Kena jama be dokhe me tiri biaya lagai bi. Tiri yang laro dokhe me goji bi. Anama saun dijarai kemon he. Tadu bi miago siawanji biolai desaka karo. Luna yo kmiaru yo. Alung kangkong ne biya. Nauta ngamin ne ti. Tiri biang le malai. Di luna. Ade cendia jau masiro wuhu pia bare. Dokai media, terangkan kongye suan ye pi, ada cuci jam baraka. Biwai kamyah, saun ti segunatan natang bide dua, alungu cido demarai kamyah.